ဂျာမန်စစ်သားတွေဟာတာမဏိတန်ကာကြီးကိုတူတွေနဲ့ထူးရိုက်နေကြတာအားမရတော့လို့နောက်ဆုံးဂဟေစော်တဲ့မီးဆက်တွေနဲ့ပါဖျက်ဆီးဖို့ကြိုးစားနေကြတယ်။ဂျာမန်နာရှိကတော့စိတ်မရှိနိုင်တော့ဘူးဗျ။ဘာလို့လဲဆိုတော့တကားနောက်မှာရှိတဲ့ British စစ်သားတွေသာအမြောက်ကြီးကိုဖောက်ခွဲလိုက်ရင်သူတို့အားလုံးတေးမှတေးကြနေလို့ပဲ။တစ်ဖက်မှာလည်း British အဖွဲ့ကအကုန်လုံးပြင်ဆင်ပြီးသွားပြီ။သူတို့ကပိုသေးကြအောင်လို့ကြီးစံတွေတင်းတဲ့ဆက်ရန်တွေကအောက်မှာမိုင်းတွေအပြင်ဖောက်ခွဲပြီးဝါယာချိုးတွေကိုပါချောစီအထူကြီးတွေနဲ့ဖုံးပြီးဝတ်ထားခဲ့တာဂျာမန်တွေတကားကိုဖောက်ထွက်နိုင်ကနီးမှာပဲဗြိတိရှအဖွဲ့ကကျိုးတွေနဲ့ပင်လယ်တွေကိုခုံစိမ့်ပြီးထွက်ပြေးကြတော့တာဟုတ်ဂျာမန်တွေကပင်လယ်တွေကလူတွေကိုမြင်တော့စက်တင်နာတွေနဲ့တရက်ဆက်ပစ်ပေမဲ့ကန်းဘောကဗြိတိရှအဖွဲ့သားတွေကပြန်ပစ်ပေးလို့တီတီလေးလွတ်သွားကြတယ်ညမောင်မောင်ထဲမှာသူတို့ကိုမီးမောင်းကြီးနဲ့လိုက်ထိုးတဲ့အချိန်မှာလဲဗြိတိရှလက်ဖြောင်တပ်သားကမီးမောင်းကိုတဲ့တဲ့အကြီးပစ်ခွဲခိုင်းနိုင်လို့အမောင်ထဲမှာပျောက်ကွယ်သွားနိုင်ခဲ့တယ်ဒီကြားထဲဂျာမန်တွေကခန္ဓာထဲမှာမိုင်းတွေရှိမလားဆိုပြီးအကုန်လိုက်ရှာကြတာပေါ့တောင်းတနေရမှာကြွက်သေးတကောင်ကိုတွေ့တော့ဇီဝလက်နက်ဖြစ်မလားဆိုပြီးဘုံရှင်းလေးရဲ့ဖော်ရတတိကြီးကြီးနဲ့စစ်ဆေးလိုက်တာတကယ်တော့အဲ့ဒါကအနန့်ဆိုးထွက်တဲ့ဘုံအသေးလေးတစ်လုံးပဲဗျဂျာမန်တွေကသူတို့ထောင်ချောက်အကုန်ရှင်းပြီးပြီအထင်နဲ့စိတ်ချလက်ချရှိနေကြတာအဲ့ဒီချိန်မှာပဲပင်လယ်ထဲမှာဗြိတိရှရေတပ်တင်ပေါ်ဒီပေါ်လာတယ်ဂျာမန်တွေကအချက်ပေးကောင်းလောင်းတွေတီးပြီးအမြောက်ကြီးကိုပြင်ဆင်ကြတော့တာပေါ့ပထမတစ်ချိန်ပစ်လိုက်တဲ့အမြောက်ဆန်ကဗြိတိရှတင်ပေါ်နားကိုကတ်ပြီးကျသွားပြီမဲ့တင်ပေါ်ကတော့ရှောင်နိုင်ခဲ့တယ်ဂျာမန်အမြောက်တပ်သားတွေကဒုတိယတစ်ချိန်ပစ်ဖို့ပြင်းနေတော့မှာပဲသူတို့မတိလိုက်တာကအမြောက်တင်းနဲ့ဆက်ရန်တရားကြီးဟာဖြည်းဖြည်းချင်းအောက်ကိုဆင်းသွားတာပါပဲဗျအဲ့ဒီဆက်ကချောစီတွေအောက်မှာဝှက်ထားတဲ့ဝါယာကျိုးနှင်ချောင်းကိုထိမိလိုက်တဲ့စက္ကန့်မှာပဲတုံးမြေဟင်းသွားစေတဲ့ပောက်ကွဲတန်ကြီးနဲ့အတူဂျာမန်တို့လည်းခိုင်ခန်းလာပါတယ်ဆိုတဲ့ခန်းတက်ကြီးတစ်ခုလုံးဟာစက္ကန့်ပိုင်းအတွင်းမှာပဲပြာပုံဘဝရောက်သွားပါတော့တယ်ဗျ